TCN 55C 735သူ့မှာလာတဲ့လာရောက်ပြုပြင်တဲ့ error ကတော့ဟိုပေါအောင်ဖွင့်လိုက်မှန်ကွင်းနေတာဖြစ်ပါတယ်ည TCN 55C 735ဒီ model လေးကိုကျွန်တော်မှန်တစ်လေးလေးသွားမှာဖြစ်ပါတယ်သူ TP ကတော့သူ့မှာသုံးထားတဲ့ panel ကတော့ကျွန်တော် 4K panel ဖြစ်ပါတယ်သူရဲ့ OS ကတော့ကျွန်တော် Google Android OS ကိုသုံးထားတာဖြစ်ပါတယ်ခင်ဗျအခုဆိုလို့ရှိရင်တော့ကျွန်တော်မှန်တစ်လေးလေးမှာဖြစ်ပါတယ်ခင်ဗျ TP လေးကတော့ကျွန်တော်မန္တလေးကနေပြီးတော့ကုသကကျွန်တော် Daily View TP ပြင်တဲ့ဆိုင်ကိုယူနူကြည်နဲ့နေပြီးတော့ကျွန်တော်မှန်လေးလေးပို့အတွက်တင်ပြလိုက်တဲ့ TP လေးဖြစ်ပါတယ်ခင်ဗျဆိုရှင်တော့ TCN 55လက်မှာ 4K TP လေးကိုကျွန်တော်မှန်တစ်လေးလေးလို့ PC ကွာတဲ့အနေအထားမျိုးလေးဖြစ်ပါတယ်ခင်ဗျမိတ်ဆွေတို့ဒီမှာ TP ပြတ်နေတယ်ဆိုလို့ရှိရင်မှန်အစင်းကြောင်းပေါ်တာပဲဖြစ်ဖြစ်ကျွန်တော်မှန်ကွင်းနေတာပဲဖြစ်ဖြစ်နေပြီးတော့ကျွန်တော် Daily View LED SD ပြုပြင်ဆိုင်မှာလာရောက်ပြုပြင်နိုင်ပါတယ်ခင်ဗျဒါလေးကတော့ကျွန်တော်မှန်လေးလေးလို့ PC သွားတဲ့အနေအထားမျိုးလေးဖြစ်ပါတယ်ခဏလိုလိုချထားလိုက်တော့ကျွန်တော်တို့နေပြီးတော့မှန်ပြုပြင်တဲ့ဆက်လေးဖြစ်ပါတယ်ကျွန်တော်ဟိုအပေါ်မှာချထားတဲ့ဟာကတော့နေပြီးတော့ကျွန်တော်တို့ LCD မှန်ချက်လေးဖြစ်ပါတယ်ခင်ဗျဒါကိုနေပြီးတော့မှန်အသိဖြစ်နေတဲ့အတွက်နေပြီးတော့ဒါကျွန်တော် body machine လို့ခေါ်တဲ့မှန်ပြုပြင်တဲ့ဆက်နဲ့ပြုပြင်နေတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်